အာဆင်နယ်နီးပြမီကေအာတီတာရဲ့အာဆင်နယ်နီးပြတက်တန်းတစ်လျှောက်မှာမန်ချက်စတာယူနိုက်တက်နီးပြတွေနဲ့ထိပ်တိုက်တွေ့ဆုံမှုစွမ်းဆောင်ရည်ကိုကျွန်တော်ဖော်ပြပေးထားခြင်းဖြစ်ပါတယ်ဒီစွမ်းဆောင်ရည်မှာဆိုရင်တော့မန်ချက်စတာယူနိုက်တက်နီးပြ9ယောက်ကိုထိပ်တိုက်တွေ့ဆုံမှုအာတီတာအနေနဲ့ရှိခဲ့တယ်ဒီ9ယောက်မှာတော့အိုလီဂန်နာဆိုရှာကိုအာတီတာက2ကြိမ်နိုင်တစ်ကြိမ်တည်ကြထားတယ်လက်ရှိကင်တွယ်နေတဲ့နီးပြမိုက်ကယ်ကာရစ်ကိုတစ်ကြိမ်ရှုံးထားတယ်ဘရစ်ဖရင်းနစ်ကိုတစ်ကြိမ်နိုင်ထားတယ်အဲရစ်တန်ဟတ်ကို3ကြိမ်နိုင်တစ်ကြိမ်ရှုံးထားတယ်ရူဘင်အမိုရင်ကိုတော့2ကြိမ်နိုင်တစ်ကြိမ်တည်ကြထားတယ်ဆိုတော့မီကေအာတီတာကအဲရစ်တန်ဟတ်ရဲ့မိုက်ကယ်ကာရစ်ရဲ့ဒီနီးပြ2ယောက်ကိုပဲရှုံးခဲ့တာကျန်တဲ့နီးပြတွေကိုရှုံးပွဲမရှိအောင်ကစားနိုင်တာကိုကျွန်တော်တို့တွေ့ရတယ်ဒီနေရာမှာအဲရစ်တန်ဟတ်နဲ့မိုက်ကယ်ကာရစ်နီးပြ2ယောက်စလုံးကိုရှုံးခဲ့တာကတော့မန်ယူအိမ်ကွင်းအိုးထရက်ဖို့မှာရှုံးနိုင်ခဲ့တာဖြစ်တယ်အဲ့တော့ကြောင့်မိုက်ကယ်ကာရစ်ကိုရှုံးနိုင်ခဲ့တဲ့တစ်ချိန်အိုးထရက်ဖို့ရှုံးကြွေးကိုအာဆင်နယ်အသင်းနီးပြအာတီတာအနေနဲ့ဒီတစ်ချိန်မှာကျွန်တော်တို့ရဲ့အမ်ရိတ်မြေမှာဘလို့လှလှပပဆက်သွားမလဲဆိုတာကိုကျွန်တော်တို့ကတော့တစ်ချက်စောင့်ကြည့်ခြင်းနဲ့စုံကြည့်ကြည့်ပေးကြတဲ့ brother တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ